Alo, ngày nào mà chúng ta cho nó lúc gì mà tao nói nhá cả giáo viên này này ở thu tiền mà đi đôi nàng nhà giáo là này cả đó với nhau người nhà mà đấy à tôi cái gì này bây giờ cho nó lúc về tôi ghé con này rồi bao lâu vài bây giờ ấy thì mà cho nó vào toán đi ra rồi rồi ấy thì xin lấy luôn với gì à yang nhiều mà ta sử dụng để cả hai này mà được ưu tiên là được ô này tô này ra này thì ta sử dụng cả hai đấy hôm nay mà ta sử dụng hôm mà biết mấy số bây giờ ta nói đến là sao này nè alors bữa ba đấy rồi cái nào được alo thì ra cái nào tụi bao mình phải ya ai ta sử dụng nhiều tô đấy đủ ưu tiên này cái gì này siêu giàu là rồi phong như đó bạn hay còn thì nhanh tay một tô này bây giờ này bây giờ lại ông ấy hạ trên này chỉ lại ông ấy rồi thì mà tôi bảo quay mà bây giờ ta nói cho không bao giờ lại được phong như không phải chỗ ai mà nào cái này bây giờ đi đủ phong rồi nó không để quay bây giờ phong như là gì đâu sao bố cũng quả cái này nếu không quả này xích đại của này để mà xích đại cái này cho lại bây giờ ta nói là gì này nếu quả cái này nếu quả là ngã cả là bố phong đi trốn đi là được là cho đây là quả nó lại mà cái là ta đi xíu rồi mồ ai rồi đá đấy gì tôi nghe con rồi vào rồi quay nhau rồi tiếp này lại rồi ta cứ vô về dọc vào là nó để gì rồi béo đi này chỉ là ta nói cái đây đây ai này rồi lâu lâu này là ồ giáo đến này đây mà cho nó đâu ai rồi ta khăn nó này vậy chỉ chú là phòng làm nhiều rồi cái mà đi ra cũng và biết rồi đấy rồi đu gì này đeo cháu này đeo tỉ là thì mà cho nó đây đủ mối gì đấy mà tôi chỉ để cái này dễ bỏ được như nào chẳng nhưng mà cho nó sạch mà đúng cái này những cái sạch đầu của cái nó nhảy vào đó này, aku đâu mà mối này mà cho nó chỉ để cái ra này, ô, bà hai bà mà mình mà thì mà bà này cho nó đủ thay này là gì mà, rồi năm nay cho anh cô được cô chỉ nhà như thế mà số, cái đó cô nó cô gì đâu là cái ra là, em mà bà, cái đi ra rồi à, bà khôngပြောnhư nào đấy rồi, bé thứ ba cái nhà này bé thứ ba đi cả đấy rồi, cho nó chỉ để đấy, cho nó lãng thêm mà biết đấy, ai rồi mỗi thứ rồi lãng thêm một cái giá béo rồi xem, rồi biết lại rồi, xí anh này rồi biết lại cả, nó mà tham gia vào cái nhà đó, bảo gì rồi, để ra ra, anh là làm tôi này tôi rồi chỉ để ra này cả mà, và hai bên nhau để phải ra rồi, anh đi, chỉ đã ra là tăng cả xe nào mà, bị rồi, dạy rồi, nó cái này rồi, mỹ thu rồi thì cái này là người nào rồi, cho nó chỉ để được ông cũng khỏe, anh mà cho nó toàn对了吧。và hôm nay là rồi, sẽ để đây anh đi rồi, tôi tiếp để lúc trước khỏe rồi rồi, em đang cắt đấy, bảo tao bảo ya, tại khỏe nó cũng mà, sẽ rồi mà đang cài rồi, tiếp để rồi được à,ဒါကစွန့်ရဲပြီးတော့သူစိတ်ပိုင်းဖြတ်ပြီးတော့သွားတယ်လို့များတာပေါ့အဲ့လိုမျိုးညနေချင်းဆိုင်ဖြုတ်ခွင်းရတာကြတော့ဖြစ်တဲ့လူကတော့မှတွေးပြတ်သွားနိုင်တယ်တယောက်ပြတယောက်တက်မယ်ဆိုတဲ့သဘောမျိုးဖြစ်နေတယ်အဲ့တော့သူတို့ကနောက်ဆုံးကျတော့သိတဲ့အတိုင်းပဲကြောက်တတ်တဲ့လူကဟိုးနောက်ဆုံးမှာအများနဲ့နေတယ်ဟိုနောက်ကလူကိုပြောတာမဟုတ်ဘူးနော်သူပါတယ်လို့မပါတယ်လို့လုပ်တယ်အဲ့ဒါအခုကျွန်တော်ပြည်ထဲမှာလည်းတော့ကြုံရတယ်အခုကျတော့ပြန်ပြီးတော့ renaissance ခဲ့လို့ပေါ့ပြန်ပြီးတော့တဖန်ပြန်စမ်းတစ်လာတဲ့ခေတ်ကျတော့ဟောပြောပွဲတွေပြန်လုပ်ပြီးအဲ့ဒီမှာလည်းမတရားတာတွေပေါ်ထုတ်ပြီးပြောပြီးတမိုင်းနဲ့ချီပြီးတော့အဲ့ဒီမှာကျွန်တော်တို့ပြည်သူ့လှုပ်ရှားမှုတွေပြန်ဖော်ပြီးဆိုတဲ့အခါကျတော့လာနားထောင်တဲ့လူတွေမှာတချို့ကအဲ့လိုပဲစိတ်လေးလာဝဲတို့လိုတစ်ဖက်တောက်တို့လိုဟိုနားလေးချက်ဒီနားလေးချက်သူပါတယ်လို့မပါတယ်လို့လုပ်နေတာပေါ့အဲ့ဒီမှာကျွန်တော်ချီတဲ့အချိန်မှာဟိုနောက်ဆုံးကစပြီးတော့ဖြုတ်ခွဲတာနီးထိုးတယ်တီး21ကားတယ်နဲ့ဒါကတော့ဟိုသူတို့အတလူကြီးဝင်တိုက်တာမဟုတ်ဘူးဆိုတာပြောနေတာပါနီးထိုးပြီးတော့ခွန်းနေအဆက်မပြတ်တီးပြီးတော့မှလက်တက်တဲ့ခါမှာတီး21ကားတွေကမီးအပြင်းထိုးပြီးတော့မောင်းပြီးတော့လူအုပ်ထဲကိုတိုးလာပြီအဲ့ဒါနောက်ဆုံးကနှစ်ချမ်းစပေါ်သွားပြီးတော့ဒီဘက်အုံနိုင်ရဘက်ရောက်တဲ့လူတွေကတော့အကုန်မီးဒီဘက်ရက်ွက်ထဲရောက်တဲ့လူတွေကတော့အမျိုးမျိုးဖြစ်အဲ့တော့တဲ့ဝင်ခွဲသွားတဲ့ခါနှစ်ချမ်းခွဲသွားတဲ့အချိန်မှာကျွန်တော်လက်ကြည့်လိုက်တဲ့အချိန်မှာအုံနိုင်ဘက်ကလူတွေအကုန်လုံးတင်းကျုံကြိုက်ပြီးတော့အဲ့ဒါမှာကားပေါ်ပြစ်တင်ကွဲကြပြဲကြအမိန်းကလေးလည်းမြင်မကောင်းဘူးတမင်လေးလည်းအကုန်လုံးချလာတာတည်းနဲ့အဲ့ဒီမှာကျွန်တော်ကဘယ်ရောက်သွားလဲဆိုတော့လက်ဖိတ်ဆိုင်ဒီဇိုင်းကိုဘုံဘုံပြုတ်ကြသွားတယ်ပြုတ်ကြသွားတဲ့အခါမှာအဲ့ဒီပြောနေတာတိတ်နှေးပါလေပြစ်တဲ့တွေကမြန်လုံးသားကြီးတယ်အဲ့မှာကောင်တာအမကြီးကထလာပြီးတော့လက်မောင်းမှာရှိတဲ့အဲ့ဒီလက်ပတ်အနီးကောင်းကြီးတွဲတော့တိုက်ပုံဆွဲတော့ကျွန်တော်စွတ်ကြံနဲ့အစိုးရှုံနေပေးနေပစိုးနဲ့ပဲကြံတာအဲ့တော့ပိတ်တွန်းလိုက်တယ်ဆိုင်ရလူကထအောင်လို့ထိုင်ရလို့လေအကုန်ဖြစ်ကုန်ကြတယ်အဲ့ဒီမှာနောက်ကနေလိုက်လာပြီခုနကောင်လေးမမနဲ့အဲ့ကောင်းမနဲ့ကောင်ခေါင်းကြီးနဲ့ကောင်လိုက်ဖမ်းလက်ပတ်နဲ့ကောင်ရိုက်ကွာနဲ့ကွာဆိုဖမ်းတယ်ဒီမှာဘယ်နဲ့တော့ကျွန်တော်ကဘယ်ရောက်သွားလဲဆိုပိတ်တွန်းလိုက်တော့နံများဖုတ်တဲ့နံများဖူလေးကတောင်းရောက်သွားတယ်
လူကကြောက်ပြီးတော့တုံနေတာကံကောင်းကျတော့ဒူးကောင်းမှမရဘူးဒူးကောင်းမြင်သူဖမ်းသွားတာကြောက်ပြီဒူးတုံနေတာကြောက်ဒူးတုံနေတာအဲ့ဒီမှာလက်တွေကလည်းဒီလိုဖြစ်နေလက်ထဲကိုဂျုံလုံးလေးနှလုံးရောက်လာဒီလိုဖြစ်နေတယ်လက်ကတုံတော့တပြေးနဲ့သူကဂျုံလုံးလေးကအပြားလေးဖြစ်သွားအဲ့ဒါနဲ့အဲ့ဒီမှာဝင်ပါခုနကဘာလို့ကလက်ပတ်နဲ့ကောင်းခေါင်းကြီးနဲ့ကောင်းရှာကွာရိုက်ကွာဆိုတဲ့အချိန်ကျတော့ကျွန်တော်လက်ထဲကဂျုံရားလေးကအဲ့ဒီဟိုနံပြားချက်ထုတ်ကြီးတွေကိုဖိလိုက်ပြီးတော့ဘုံဆိုပြီးကျွန်တော်ထည့်လိုက်ရှာတယ်အမာကြီးကကျွန်တော်ကြောက်နေမှပြီးတော့ကျွန်တော်အဲ့ပိတ်စာလေးပိတ်ကြည့်လိုက်တယ်ပိတ်စာဂျုံမုံနေပြင်နေတဲ့အဝတ်ကလေးအဲ့ဒါလေးခါမှစီးပြီးတော့သူကလှမ်းပြောလိုက်ကိုလို့တဲ့ဟိုမှာနင်းပါဆယ်မှာထားတယ်မဟုတ်လားဟုတ်ကဲ့ဆိုပြီးတော့တန်ကြောင်းလေးနဲ့အဲ့ဒါချက်ပြီးတော့ကျွန်တော်နှီးလေးနဲ့ထိုးဝေးလိုက်တယ်ရပါတော့ကျွန်တော်တို့မတွေ့တော့တွေ့ရင်းနဲ့မသိတော့ဘူးတဲ့ဘာလို့ပြောနေတာလဲဆိုတော့တကယ်ကြောက်တာကျွန်တော်မကြောက်ဘဲနဲ့ကိုညီခဲ့တာကပြည်သူသူကဘဝပြတ်သွားနိုင်တယ်အဲ့တော့ပြည်သူကဏ္ဍကိုကျွန်တော်ပြောတာဒီကနေ့ကျွန်တော်တို့ဒီအပင်ပေါ်မှာပန်းနေလို့ပွင့်ပြနေတယ်ကိုဟုတ်လာပြီဆိုပြီးတော့တွေးကြည့်လို့မရပါဘူးဘာဖြစ်လဲဆိုတော့အပွင့်မှုကအမြင့်လိုပါတယ်ကျွန်တော်တို့ပြည်သူတွေကသာရင်ဟိုမြေကြီးအောက်နဲ့ထဲမှာရေရှာထွက်နေရတဲ့အမြင့်တွေကိုသူတို့ရဲ့အခန်းကဏ္ဍကိုဘယ်တော့မှမပေါ်တော့ဘူးအပင်မှာအပွင့်တွေလှနေသူတို့ကျင်တတ်တယ်အသီးတွေဝင်းနေသူတို့ကျင်တတ်တယ်ဒါကြောင့်တပြေးပြေးနဲ့ပြည်သူအခန်းကဏ္ဍတွေအညက်တရတွေရဲ့အခန်းကဏ္ဍတွေကပျောက်သွားပြီးတော့တင်စားကြော်ကြတဲ့သူတွေရဲ့နာမည်တွေကကျန်ခဲ့တယ်ဒါပေမဲ့စွန့်စားကြတဲ့နေရာမှာပေးဆက်ကြတဲ့နေရာမှာတော့ကိုနီးကိုဟန်နဲ့ကိုပင်ပန်းကြတာပါပဲဒါကြောင့်မထင်ရှားတဲ့လူတွေရောထင်ရှားတဲ့လူတွေရောတပိုင်းတနိုင်လုတ်ခဲ့တဲ့သူတွေရောအားလုံးဒီကနေ့ပြန်တွေ့ကြတယ်မျိုးဆက်အစ်စ်တွေနဲ့ပြန်တွေ့တယ်ကျွန်တော်ပြောချင်တာကဘသူကမှကွန်ပျူတာနေစရာတကယ်တော့အထူးတလည်းမလိုပါဘူးအားလုံးနိုင်လို့ထမ်းခဲ့ကြတယ်ကျွန်တော်ယုံနာကတော့လူဟာရောက်နေတဲ့နေရာကအရေးမကြီးဘူးပြည်ပမှာပဲနေတောထဲမှာပဲနေထောင်ထဲမှာပဲနေကြည့်နေတဲ့တရားပဲရေးကြည့်တယ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးတသားရဲဆိုတဲ့စိတ်ကကျွန်တော်တို့ကအမြဲထားပါတယ်ကိုရောက်တဲ့အရာကိုတာဝန်ကျေအောင်နောက်ကိုပြန်မလှည့်သွားပဲနဲ့နိုင်တဲ့တာဝန်ဝိုင်းထမ်းပြီးတော့အဲ့ဒီတာဝန်ကိုတော့ထမ်းနိုင်တယ်ဆိုရင်ကျွန်တော်တို့အချင်းချင်းတယောက်နဲ့တယောက်တာဝန်ကျေတယ်အပြန်အလှန်ကွန်ပျူတာရှိနေတယောက်တည်းမပြုတ်နဲ့နှစ်ယောက်တည်းမပြုတ်နဲ့အားလုံးကိုအတိအမှတ်ပြုပါနိုင်မယ်။ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ထောင်ထဲနောက်ဆုံးအခောက်ကြတော့လည်းဒီတိုင်းပဲ။ဘာမှမဟုတ်ဘူးလို့ထင်ရတဲ့ကိစ္စတွေသိအရေးကြီးလို့ပါ။ကျွန်တော်တို့နောက်ဆုံးအချိန်နဲ့လည်းရှုပ်ချက်ခတ်နေတော့ဒါဘာမနေ့ချိန်မှလည်းမသိတော့ဘူး။ဒါတော့နောက်ဆုံးအချိန်မှာဖမ်းရတဲ့အခါမှာကျွန်တော်တို့အမျိုးသားတွေကြီးပဲဖမ်းသွားတယ်။ဖမ်းသွားတဲ့အခါကျတော့စစ်ကြောရေးကိုအားလုံးကြုံမှုပါတယ်ဒါကျွန်တော်ပြောချင်တာကျွန်တော်တို့ break down ဆိုတဲ့ကြည့်စင်နဲ့ကျွန်တော်တို့ကိုနှိမ့်ဆက်နေတဲ့အချိန်လက်ဖြားနဲ့တော့မတုံဘူးဒါပေမဲ့မအိပ်ရဘူးညတွေလုံးဝမအိပ်ရပဲနဲ့ညတွေကိုညပေါင်းများစွာ၄ခုနှစ်တလက်ဆက်ရင်ဆိုင်နေရတဲ့အချိန်မှာလူတွေအကုန်လုံးကထိကြိုက်နေကြတယ်အဲ့ဒီမှာအပြင်လောကကြီးဘာဖြစ်နေပါလဲလို့သိနေတယ်ကိုတွေကိုအုပ်စုလိုက်ကြီးဖမ်းသွားပြီးတော့အပြင်မှာပြည်သူတွေဘယ်လိုဖြစ်သွားလဲမေ့သွားကြပြီလားကျွန်တော်တို့အရေးတော်ပုံကြီးနှိမ်ထားသွားပြီလားပေါ့အဲ့ဒီအချိန်မှာစိတ်ဓာတ်ကတိတ်အရေးကြီးဟောကျွန်တော်တို့ကကိုဂျင်မီရဲ့ဇနီးမန်နီလာသိန်းကိုဖတ်ပြီးတော့ဖမ်းမိသွားတဲ့အခါကျတော့သူ့ကလေးလေးကိုနောက်ဆုံးထောင်ထဲမှာဝင်နေမှာနောက်ဆုံးနှုတ်တက်လိုက်ရတဲ့အကြောင်းကိုပြောတဲ့အကြောင်းကအဲ့ဒီမှာရုပ်တံတွေမှာဂျေရုဆလမ်တွေမှာဒီမှာပါလာတဲ့အခါကျတော့ကျွန်တော်တို့ကပို့ပြီးတော့စိတ်ဆင်းရဲသွားအောင်ကုန်ပါပြီငါတို့ရှိနေကြတော့အဲ့ဒီလိုဆင်းရဲပြီးတော့စိတ်ဓာတ်တွေအကုန်လုံးလဲပြုံလူဖြစ်နေတဲ့အချိန်မှာဘာကြားလိုက်လဲဆိုတော့သူတို့နှစ်ယောက်ရဲ့ကလေးလေးနှုတ်ဆုပ်ကလေးလေးထားခဲ့တဲ့အဲ့ဒီညံကုန်ကကမာရွက်ကအိမ်ကိုမုံကြီးနဲ့ဒီလင်းမျိုးကနေပြီးတော့နှုတ်မှုန်လေးတစ်ထုပ်ပို့လိုက်တာတာမန်အားဖြင့်ဆိုရင်ဘာမှမဆန်းလာဘူးလို့ထင်ရတယ်ကျွန်တော်တို့အထက်ထဲကအားလုံးကလဲပြုံလူဖြစ်နေတဲ့လူတွေအကုန်လုံးဝုန်းနဲ့ပြန်ပြီးတော့ထားရနိုင်တယ်တန်တိုင်းလေးချစ်ပေါအောင်ကြိုင်ပြီးတော့ငါတို့မရှုံးတော့ဘူးလို့သိလိုက်ပြီ။ဘာကြောင့်လဲ။တာမန်ပြည်သူပြောက်ပို့လိုက်တဲ့နှုတ်မုံလေးတစ်ထုပ်ကအတိတ်ကများစွာပါနေတယ်။နောက်ထပ်တောင်းလျှောက်အဲ့လိုပဲကချင်ပြည်နယ်ကလာတဲ့မကွေးတိုင်းကလာတဲ့တပြင်းပြင်းနဲ့အဲ့ဒီအိမ်ကိုနှုတ်မုံတွေရောက်လာခြင်းဒီပင်နေကျွန်တော်တို့တော့မှလူတို့ဘလောက်အင်းနဲ့အားနဲ့ပါလာပြီလဲဆိုတာကျွန်တော်တို့ကံမှန်းလို့ရပါတယ်။မကြပါဘူးရှင်ဝါရောရေးတော်ဘုံနဲ့သူနောက်ဆုံးကြတာဒီနေ့ဒီချိန်ပေါ့ကျွန်တော်တို့ပြန်တွေ့ကြရတယ်
ကျွန်တော်တို့အောင်ပွဲရလားမရလားဆိုတာတစ်ချက်ပဲစဉ်းစားကြည့်တစ်ချိန်ကကျွန်တော်တို့အော်ရင်အဲ့ဒီအတန်ကြောင့်ကျွန်တော်တို့ဘဝတွေဖြတ်ခဲ့ထောင်နေကြအသက်တွေခံရတဲ့ဒီမိုကရေစီရဲ့စကားလုံးကိုအခုသူတို့ကပြန်တော့អော်လိုက်သေးတယ်ကျွန်တော်တို့ကတကယ်ကိုကျွန်တော်တို့လောက်တာတွေမှန်တယ်ကျွန်တော်တို့တောင်းဆိုတိုက်ပွဲဝင်ခဲ့တာတွေဟာဘယ်တော့တရားမိလန်းကြတယ်ဆိုတာလည်းပြနေတယ်အဲ့တော့ကျွန်တော်တို့ဟာရှေ့လျှောက်ဆက်ပြီးတော့ဒီလိုညီညွတ်မှုမျိုးနဲ့သွားမယ်ဆိုရင်ကျွန်တော်တို့လူတွေနဲ့နေရာရောက်မယ်အခုဗမာပြည်ကနောက်ဆုံးအခြေအနေတွေကိုကျွန်တော်ပြောပြဖို့ကြံတော့ဒီကလူတွေကလည်းအင်တာနက်တွေအကုန်ကြည့်ပြီးတော့ပြီးခဲ့တဲ့မြို့တွေမှာပြောခဲ့ပြီးတာတွေလည်းတော်တော်များများလည်းနားထောင်ပြီးသွားပြီပြတချို့ကြတော့လည်းနားမထောင်အောင်သေးဘူးပြန်ပြောအောင်နဲ့ကျွန်တော်ဘာလို့မှမသိပြင်တယ်ဟိုဘုန်းကြီးတရားဟောသလိုနားထောင်ပြီးတဲ့လူကနားမထောင်တဲ့လူကိုဟောလိုက်ဆိုပြီးတော့ကိုကဘေးထွက်သွားရင်တော့ကောင်းလို့ဖြစ်တယ်တချို့ကပြီးခဲ့တဲ့မြို့တွေမှာပြောပြီးသွားပြီနောက်ဆုံးပြည်ရင်းအခြေအနေကိုကျွန်တော်အစီရင်ခံရမှာပေါ့နောက်တစ်ခုကကျွန်တော်တို့အများအားပြောတဲ့လူမျိုးမဖြစ်ချင်ဘူးကျွန်တော်တို့တိုက်တဲ့စနစ်တိုင်းကျွန်တော်တို့ကဆက်လုပ်နေတယ်ဒါလည်းသိမဟုတ်သေးဘူးဘာလို့ကိုကြီးပဲပြောနားထောင်တဲ့လူကစိတ်ပါပါမသိအိမ်နိုင်ပြီးတော့ပြန်သွားပြီးတော့မှထောက်ခံပါလားဆိုတော့အချင်းမှုကြီးနဲ့ထားပြီးထောက်ခံပါတယ်ဆိုပြီးတော့အောင်မြင်တဲ့စကားမျိုးမဖြစ်ချင်ဘူးအဲ့တော့ကျွန်တော်တို့တစ်လှည့်ပြန်နားထောင်မယ်ပြည်သက်ကလည်းပြောတာမျိုးအပြန်လန်ပြောတာမျိုးတွေကျွန်တော်တို့လိုချင်တယ်အခုပြည်ရင်းနောက်ဆုံးအခြေအနေကတော့တော်တော်များများကသိပြီးသားပါဟိုကျွန်တော်တို့စီမှာစိုင်းဘုတ်ကြွကြော်တာနိုင်ငံရေးကတော့ရှိနေတော့မယ်တင်းကြောင်အရင်တော့မီးမလောက်ပါစေနဲ့ပေါ့အခုကျတော့တင်းကြောင်ပြည်တော်စုကြီးမပြုတ်ကွဲပါစေနဲ့အဲ့ဒါလည်းရှိနေတော့မယ်ခင်မူအေဂျန်တာရဲ့ခင်မီပုံပြိုးတိုးတက်သောနိုင်ငံတော်တကြီးစီလို့ဆိုတဲ့စိုင်းဘုတ်တွေနဲ့ကျွန်တော်တိုင်းပြည်မှာရှိနေတော့မယ်ကျွန်တော်တွားကြည့်လိုက်တဲ့အဲ့မှာဟိုအေယာဝတီမြေကုဒရာမှာအဲ့ဒီစိုင်းဘုတ်ကြီးနဲ့အဲ့ဒီကသွားရင်အဲ့ဒီကိုရောက်တယ်ဆိုတဲ့အဓိပ္ပာယ်ကျွန်တော်ဖြတ်သွားတော့ဘယ်ရောက်တော့တဲဆုပ်တွေပဲတွေ့ခဲ့တယ်သူတို့ကတော့အဲ့ဒီစိုင်းဘုတ်နိုင်ငံရေးကတော့တကယ်ကိုလုပ်နေတော့ခုနကဟာလည်းကျွန်တော်ကြည့်နေတင်းကြောင်ပြည်တော်စုကြီးမပြိုကွဲပါစေနှင့်ဆိုတာဟာဥအောင်သူများကိုလက်ညှိုးထိုးပြီးတော့အပြစ်တင်လိုက်တာမျိုးပေါ့ကျွန်တော်တာမန်ပြည်သူတယောက်အနေနဲ့ပြည်တော်စုပြိုကွဲအောင်ဘယ်လိုလုပ်ရမလဲဆိုတာနီလာလည်းမသိဘူးစဉ်းလည်းမစဉ်းစားနိုင်ဘူးကိုယ်စားဖို့နေရင်ကိုလုံးပန်းနေရတယ်ရှင်ပြည်တော်စုဆိုတာတကယ်တမ်းကအိမ်မိသားစုတစုလိုပဲဒီအိမ်ရဲ့ဝင်ငွေထွက်ငွေမိသားစုအခြေအနေတစ်ခုလုံးကိုကျဲလဲနိုင်စွမ်းရှိတဲ့လူကကိုကြီးပဲအခွင့်အထူးခံနိုင်မယ်အကြံနဲ့မိသားစုဝင်တွေရဲ့အခွင့်အရေးကိုတော့မငဲ့ညာဘူးဆိုရင်ဒီမိသားစုကဒိုင်းနမိုင်းနဲ့ခွဲလိုက်တော့ပြုံးဆိုတစားပြီးတော့ကွဲမထွက်သွားဘူးဒါပေမဲ့စိတ်ဓာတ်ရေးရအကုန်လုံးပြုတ်ကွဲသွားတယ်အဲ့စိတ်ဓာတ်ရေးရပြုတ်ကွဲသွားတာကိုကြောက်ဖို့ကောင်းတယ်ရုပ်ဝတ္ထုကအချိန်ကြီးပြန်ဆောက်လို့ရတယ်ကျွန်တော်တို့စီမှာအမှန်တကယ်ကတော့ပြည်တော်စုသားတွေအနေနဲ့နိုင်ငံသားတွေအနေနဲ့ဘယ်လူမျိုးဖြစ်ဖြစ်စိတ်မှာအနာရရတွေဖြစ်သွားတာအမှန်ပဲဘာဖြစ်လို့လဲအခွင့်အထူးခံခဲ့တယ်ဖိနှိပ်ချုပ်ချယ်ခဲ့တယ်အဲ့ဒီသူတွေကြောင့်ကျွန်တော်တို့တိုင်းပြည်မှာပြည်တော်စုကြီးမပြုတ်ကွဲသွားပြီမယ်စိတ်ဓာတ်တော်တော်ကြီးကိုပြုတ်ကွဲသွားတာတွေ့ရတယ်အကြံတဲ့နေရာတွေမှာတော့ခုနလိုပေါ့စိုင်းဘုတ်နိုင်ငံကြီးကတော့တော်တော်ခက်စားတော့မယ်ကိုတကယ်လုံနိုင်တာမလုံနိုင်တာပါထားစိုင်းဘုတ်နဲ့ပွားနေကြတာပေါ့အဲ့ဒီအခြေအနေမျိုးမှာထိတ်ဆုံးကအာဏာ300ရှိတယ်အားလုံးသိပြီးတဲ့အတိုင်းမှာအုပ်ချုပ်ရေးကအမြင့်ဆုံးသမ္မတကတော့ဒီမိုကရေစီစကားကိုတော့တကယ်တွင်တွင်ပြောတယ်ပြုပြင်ပြောင်းလဲရေးစကားကိုတကယ်ပြောတယ်အားလုံးသိပြီးသားတွေပါဒါကြတကယ်လိုက်နိုင်လားမလိုက်နိုင်လားဆိုတော့ကျွန်တော်တို့အသိဆုံးတိုင်းပြည်ထဲမှာအဲ့တော့အစိုးရဆိုတာအားလုံးသိတဲ့အတိုင်းဟိုထိတ်ဆုံးကပြည်တော်စုအစိုးရအစအောက်ခြေက10အိမ်မှုရာအိမ်မှုတွေကအစပေါ့အများစုကဘာဖြစ်နေလဲဆိုတော့အဟောင်းကနေပြီးတော့အစ်စ်ကိုတည်ပြီးတော့မပြောင်းနေဘူးဘာဖြစ်လို့လဲဆိုတော့အဟောင်းကစားတာလို့ပေါ့အစ်စ်ကတော့သိမစားတာလို့ပေါ့ဒါပါပဲအဲ့ဒီကကျတော့အစ်စ်ကိုညှင်းပယ်ပါတယ်ညှင်းပယ်ပေမဲ့အဲ့ဒီဒေတာဆိုင်ရာပြည်သူတွေအားကောင်းရင် CSO တွေနိုင်ငံရေးသမားတွေအားကောင်းလို့ရှိရင်တော့မပြောင်းလို့မရဘူးဗျဆိုတာကကျွန်တော်တို့လွတ်လပ်စွာဟောပြောစည်းရုံးခွင့်တွေလှုပ်ရှားခွင့်တွေ campaign တွေလုံရင်းအဲ့ဒီမျိုးကဒီမိုကရေစီအသက်တွေဝင်လာတယ်ဆိုရင်တဖြည်းဖြည်းနဲ့အဲ့ဒီမျိုးကဒီမိုကရေစီကိုယ့်အကိုယူလို့ရလာတယ်။ဘာလဲဆိုတော့အဲ့ဟောပြောပွဲတွေစီးရုံးလုပ်မှုတွေလူထုလှုပ်ရှားမှုတွေလုပ်လာရင်သူတို့ညှင်းဆန်လို့မရဘူးဖြစ်လာတယ်။အခုကျွန်တော်တို့အကြံစူးစမ်းနေတယ်။မြို့တစ်မြို့ချင်းပေါ့ရွာတစ်ရွာချင်းတက်ွက်တစ်ခုချင်းစီးမိတော့ပြီးတော့မှအဲ့ဒါတွေပြန်ပေါင်းလိုက်တော့မှမြို့တစ်မြို့ရမယ်ပြီးခရိုင်တစ်ခုရမယ်တိုင်းတစ်ခုပြည်နယ်တစ်ခုရမယ်အဲ့လိုပြန်စူးစမ်းတစ်မြို့ချင်းတစ်လမ်းချင်းကိုပြည်သူကပြန်သိမ်းနိုင်အောင်သိမ်းတယ်ဆိုတဲ့နေရာမှာဘာနဲ့သိမ်းလဲဆိုတော့
power ခေါ်တဲ့အာဏာနဲ့သိမ်းလို့မရဘူးဩဇာနဲ့သိမ်းတယ် influence နဲ့သိမ်းတယ်ကျွန်တော်တို့လူမျိုးကနည်းနည်းလေးသိမ်မွေ့တယ်အားလုံးသိကြမှာပါအနှစ်90လောက်မှာအာဏာဆိုတာကိုနားလည်ထားတာကယွန်ကြောက်ကြီးဘာဖြစ်လို့လဲဆိုတော့အနှစ်90 60နှစ်ကစပြီးတော့အာဏာယူထားတဲ့နီလန်းမမှန်ဘူးသုံးဆွဲတဲ့နီပုံစံမမှန်ဘူးအာဏာဆိုတာဖိနှိပ်ရေးကိရိယာလို့ပဲနားလည်သွားတယ်ယူထားတာလည်းမမှန်ဘူးပြည်သူလူထုရွေးချယ်တင်မြှောက်တဲ့ဆန္ဒမပါဘူးအဲ့ဒီနည်းနဲ့ယူခဲ့တဲ့အခါကျတော့ပြည်သူတွေကိုဒါဟာနှိပ်ကွက်ရေးကိရိယာနဲ့သုံးတော့ပြည်သူတွေကအာဏာကိုယွန်နေကြောက်တယ်အာဏာဆိုတဲ့အရာငါတို့နှိမ့်ဆက်ဖို့ထားတဲ့အရာကွာလို့ထင်သွားတယ်အဲကြောင့်အာဏာနဲ့လုပ်ရင်အားလုံးသိတော်မူတဲ့အတိုင်းသူတို့ဇွတ်အာရမစိုက်ခိုင်းတယ်ကျက်စုပင်နေဒီနေ့တပင်းမှမကြမ်းဘူးဘာဖြစ်လို့လဲအာဏာနဲ့ပြီးပြီးတော့အတင်းလုပ်ခိုင်းတဲ့ခါကျတော့လက်တွေ့ကြတော့မရဘူးပြည်သူတွေကစိုက်ဆိုတော့စိုက်တယ်ကျွန်တော်ကြည့်နေအကုန်လုံးကမစိုက်လို့မရဘူးလာစစ်တာကိုစိုက်တယ်စိုက်ပြီးသွားရင်ဘောလုံးလေးတစ်လုံးဝယ်ပေးလိုက်တယ်ကလေးတွေအဲ့ဒါမှဘောလုံးကန်လို့တော့ပြီးသွားပါအဲ့ဒီပင်တွေမရှိတော့ဟောလူတွေကရှားတဲ့နည်းနဲ့စန့်ကျင်တာနံပါတ်1မယုံကြည်ဘူးစိတ်မပါဘူးအဲ့တော့ပြည်သူကဘာကိုနှစ်ချိုက်နေရှိလဲဆိုတော့ဩဇာဆိုတော့ကျွန်တော်ဥပမာတစ်ခုပဲပြောပါမယ်ဗမာပြည်အရင်တော့အမေများနေဆိုတာမရှိဘူးမရှိတဲ့ဟာကိုအစိုးရကနေပြီးတော့တရားဝင်ရုံးပေးရတဲ့ပြက်ကလေးနဲ့မှထိတ်ကြိုက်လိုက်တာမျိုးစွတ်လို့မရဘူးအားလုံးသိတဲ့အတိုင်းအမှုပညာသမားတယောက်စာရေးဆရာရုပ်ရှင်ဒါရိုက်တာကြီးဥဒုခနေပြီးတော့လိုက်လှည့်ပြီးတော့အပင်မခံပြီးခေါင်းရင်းနဲ့အမေကျေးဇူးတွေခေါင်းရင်းနဲ့အမေများနေကလေးဖြစ်လိုက်ရင်ဘယ်တော့ကောင်းမလဲလို့ तू ကဝမ်းသာဝမ်းနေနဲ့ तू ကတောင်းဆိုတဲ့အခါကျတော့ပြည်သူတွေရဲ့စိတ်နှလုံးကညှဉ်းနှူးပြီးတော့အမေများနေဆိုတာတကယ်ဖြစ်တာတော့တရားမှတရားလုံးလက်ခံနေတော့မဟုတ်ဘူးပေါ့ဒါပေမဲ့မြို့တွေရွာတွေမှာအများကြီးလိုက်လို့ပြီးတော့တခန်းတနာကိုလုပ်ကြတယ်ဒါပါရဲ့သဘောလဲဆိုတော့ကျွန်တော်အမြင်တော့ဩဇာပါပဲ